မင်္ဂလာပါ PPTV ရဲ့ရွေးဦးမှတ်ကူကများအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်းကျွန်တော်နဲ့ကိုနေဖုန်းလက်တို့ကနေပြီးတော့ရွေးဦးတော်လှန်ရေးကြီးအတွင်းမှာဖြစ်ပေါ်နေတဲ့နိုင်ငံရေးစီစတဲ့အခြေအနေတွေကိုသုံးသပ်ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ကိုနေဖုန်းမင်္ဂလာပါဗျဟုတ်မင်္ဂလာပါကိုစောဟုတ်ကဲ့ပါပထမဆုံးတော့ဒီပြီးခဲ့တဲ့ဝမ်ကြီးမလာခင်ဒီရက်ပိုင်းလို့ပေါ့နော်ဒီဩဂတ်လ23ရက်နေ့လောက်ပါပေါ့နော်တရင်တခုညပိုင်းကျွန်တော်တို့ဟိုဒီလူလူကြောင်းမှာတော်တော်ပြတ်နှံလာအဲ့ဒါဘာလဲဆိုတော့မင်းအောင်လိုင်းကိုနော်ဟိုပြန်ပြီးတော့အာနာသိန်းခံရတဲ့ဆိုတော့ကောလာဟာလာမျိုးပေါ့နော်အဲဒီဖြစ်စဉ်ဖြစ်တဲ့အချိန်မှာပဲတကယ်ပဲဒီဝမ်ကြီးခီးစင်နဲ့လည်းတိုက်ဆိုင်ပြီးပေါ်လာတာဆိုတော့ဒီကောလာဟာလာမှာအခြေအနေတခုခုဟိုကိုနေဖုံးအနေနဲ့ပေါ့နော်ဘာတွေတိထားတာရှိတယ်တကယ်ရောအဲ့လိုအခြေအနေမျိုးတွေဖြစ်ခဲ့တာမျိုးသုံးသပ်မိလားဗျဟုတ်ပေါ့ကျွန်တော်တို့ဒီတည်င်းသဘောရတော့ကျွန်တော်တို့လေ့လာတာပေါ့နော်အဲ့ဒီနေ့ကဒါတော်တော်လေးလေရုပ်တည်းဖြစ်သွားတယ်ဗျာနော်ဖြစ်သွားတဲ့အခါမှာတည်င်းကလည်းတော့လူတိုင်းမှာ bias ရှိတယ်ဗျာဘက်လိုက်မှုရှိဘာလို့ဆိုကိုဖြစ်စေခြင်းတဲ့တည်င်းဆိုရင်လူတွေကတိတ်မစည်းစစ်တော့ဘူးပေါ့နော်အရင်ယုံလိုက်တာပေါ့ဒါဆိုရင်လူတိုင်းကအရင်ဖြစ်စေခြင်းတဲ့တည်င်းပေါ့နော်မင်းအွန်လိုင်းကိုဖန်လိုက်ပြီဆိုတော့လူတွေကအရင်ဖြစ်စေခြင်းတဲ့တည်င်းအဲ့ခါကျတော့ကိုယ့်ရဲ့ bias ကပါတော့တိတ်ဒါမှန်မှမလားမမှားပါဘူးဒါချာ fact checking fact check ပေါ့နော်အဲ့ဒါတွေတိတ်မလုပ်တော့ဘူးမလုပ်တော့ဘဲနဲ့ဒါ ਉਹ ပဲကိုဖြစ်စင်တဲ့တင်တော့ထက်ကထက်ကရှယ်ရှယ်နဲ့ဒီဟာကြီးကအရန်ဟိုဒါကျေပြန့်သွားတယ်ပေါ့နော်ကျေပြန့်သွားတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့အနေနဲ့ကတော့လေ့လာတဲ့အခါမှာတကယ် reliable ဟိုမီဒီယာပေါ့နော်မီဒီယာပဲမီဒီယာမှမတင်ပါဘူးဟောဒီလူပုဂ္ဂိုလ်အချို့ကပဲဒါဒီဟာကိုတင်တာရှိတယ်အဲတကယ်ဒီယုံကြည်စိတ်ချရတဲ့ပဲမီဒီယာမှဒီဟာကိုတင်အနေနဲ့ဒါတင်တာမရှိဘူးအလုံးက confirm မဖြစ်ဘူး confirm မဖြစ်ဘူးလိုက်ပြီးတော့စီစစ်တယ်လေ့လာနေတော့မှရှိတယ်ဆိုရဲအဆင်မှာပဲရှိပါတယ်ဒါပေမဲ့ဟိုဟိုကတော့ကျွန်တော်ပြောသလိုပဲပြည်သူတွေကြားထဲမှာတော့တော်တော်လေးဒါရုပ်တည်းတည်းကိုဟိုဖြစ်သွားတဲ့အနေအထားပေါ့နော်အဲ့တော့ဒီဟာကအခုအချိန်မှာပြန်သုံးသပ်တော့ဒါကတကယ်ဖြစ်ခဲ့လားမဖြစ်ခဲ့လားဆိုတဲ့ကိစ္စကဘာမှတော့မသေးကြဘူးသေချာတာတခုကတော့မင်းအောင်လိုင်းကိုဖမ်းနေစီးရဲဆိုတော့မဟုတ်ဘူးပေါ့ဗျာအဲ့တော့ဖမ်းနေစီးရဲဆိုတာမဟုတ်ဘူးဒါပေမဲ့ဒီအတန်ပြန်အာဏာသိမ်းမှုဆိုတဲ့ကိစ္စကအထဲမှာဖြစ်ခဲ့လားမဖြစ်ခဲ့လားဆိုတဲ့ဟာကတော့နည်းနည်းပြောရခက်တယ်ဘာဖြစ်လို့ဆိုတော့အဲ့ဒီဟာမတိုင်ခင်မင်းအောင်လိုင်းကိုဖမ်းနေဆိုတဲ့သတင်းမတိုင်ခင်မှာဒီမင်းအောင်လိုင်းကိုတန်ပြန်အာဏာသိမ်းမှုအတွက်စူးစမ်းတဲ့သူတွေကိုမင်းအောင်လိုင်းဘက်ကလက်ဦးမှုရယူသွားပြီးတော့သူ့ဘက်ကပြန်ဖမ်းတယ်ဆိုတာမျိုးအဲ့တော့အထဲမှာဖမ်းဆီးကိစ္စတွေရှိနေတယ်ဆိုတာမျိုးဒီလိုဟာတွေလည်းတက်လာသေးတယ်အဲ့ဒါပြီးတော့မှနောက်ထပ်တစ်ခုအနေနဲ့မင်းအောင်လိုင်းကိုဖမ်းလိုက်ပြီးဆိုတာမျိုးထပ်တက်လာတာပေါ့နော်အဲ့တော့ပြောချင်တာကကျွန်တော်တို့သုံးသက်ချက်ရတော့အထဲမှာတစ်ခုတော့ဖြစ်တယ်ဗျအထဲမှာတစ်ခုဖြစ်တယ်အဲ့ဒါပေမဲ့အဲ့ဒီဟာကခုနကပြောတယ်မင်းအောင်လိုင်းတရားအဖမ်းခံလာရတဲ့အခြေအနေမျိုးတော့မဟုတ်ပေမဲ့လည်းသူတို့အဲထဲမှာတစုံတရာတော့ဖြစ်ခဲ့တယ်လို့ကျွန်တော်တို့ကတော့သုံးသပ်တယ်။အဲလိုသုံးသပ်တဲ့အခါမှာအဓိကတော့ကဝမ်ကြီးခီးစဉ်ပေါ့နော်။ဝမ်ကြီးခီးစဉ်နဲ့လည်းမရှိမနှောင်ဖြစ်တော့ဝမ်ကြီးခီးစဉ်မှာလည်းကျွန်တော်တို့ကြားရတဲ့သတင်းတွေကမျိုးစုံပဲဗျာနော်။မျိုးစုံပဲဆွဲနေမှာ။နံပါတ်1ကျွန်တော်တို့ကြားတာဆိုရင်တော့သူကဘောဆဲစုကြည်နဲ့တွေ့ခွင့်တောင်းတယ်ပေါ့နော်။တွေ့ခွင့်တောင်းတယ်။အဲဒီပေါ်မှာလည်းသူတို့အတွင်းထဲမှာသဘောထားကွဲလွဲမှုတွေရှိတယ်ပေါ့ဗျာ။တချို့ကြတော့လည်းဒါပေးတွေ့တဲ့နဲ့ဆိုတော့အနေထားနဲ့စဉ်းစားတဲ့သူတွေရှိပေမဲ့မင်းအောင်လိုင်းကတော့ကောင်းမှမအနေလုံးဝပေးမတွေ့ဘူးဆိုတော့အနေသဘောတရားတွေရှိတယ်ပေါ့နော်အဲ့လိုပဲအခြားဥသိမ်းစိန်တို့ပေါ့နဲ့လည်းတွေ့ဖို့အစီအစဉ်တွေပါရှိတယ်ဆိုတာမျိုးလည်းကျွန်တော်တို့ကြားရတယ်ပေါ့နော်ဒါပေမဲ့အဲ့ဒါတွေလည်းဖြစ်မလာဘူးပေါ့နော်အဲ့တော့သူတွေ့သွားတာမင်းအောင်လိုင်းကိုတွေ့သွားတယ်နောက်ပြီးတန်းရွှေကိုတွေ့သွားတယ်ပေါ့နော်အဲ့ဒီအနေထားမျိုးတော့ကျွန်တော်တို့တွေ့ရတယ်အဲ့တော့အဲ့ဒါတွေနဲ့လည်းကျွန်တော်တို့ကပြန်ပြီးဆက်ဆက်ကြည့်ရင်တော့မင်းအောင်လိုင်းကိုဖန်ဆီးထိန်းသိမ်းခံရတယ်ဆိုတဲ့ကိစ္စကမဟုတ်ပေမဲ့အစုံတရာတော့သူတို့အတွင်းထဲမှာနော်ကြိတ်ကြိတ်နဲ့ဖြစ်ပြီးကြိတ်ကြိတ်ရှင်းလိုက်ရတယ်ဆိုတဲ့အနေအထားမျိုးတော့ရှိတယ်ပေါ့နော်အဲ့ဒါအပြင်ဘာလို့ပါကျွန်တော်ဆက်ပြောချင်လဲဆိုတော့အခုနောက်ပိုင်းအဲဒီနာမည်ထွက်တဲ့သူတွေအချို့ကိုသူယာလူတိုးပေးလိုက်တယ်ပေါ့နော်ယာလူတိုးပေးလိုက်တယ်ဒါပေမဲ့အဲ့လိုတိုးပေးရတဲ့အထဲမှာအဲမှတ်မှတ်ရရာပြည့်ရတော့မပါဘူးပေါ့စီနီယာဆိုသူကစောတယ်ညိုစောတို့ဟုတ်တယ်ညိုစောတို့ဘာလို့ဆိုယာလူတိုးပေးလိုက်ဒါပေမဲ့ယာပြည့်ကအဲ့ယာလူတိုးရတဲ့အထဲမှာမပါဘူးဆိုတော့ယာပြည့်ပဲရောက်နေလဲပေါ့နော်နောက်ပြီးဒီရက်ပိုင်းဒီကာလတွေမှာစိုးဝင်းဆိုရင်လည်းပဲအဲအများပြည်သူရှိရလုံးဝထွက်မလာဘူးဆိုတော့အချိန်တွေမှာသူရောပဲရောက်နေလေပေါ့နော်အဲဒီလိုစဉ်းစားစရာအချက်တွေကတော့ဒါအများကြီးဖြစ်နေတဲ့အနေအထားလို့အဲ့လိုပဲသုံးသပ်ချက်ပါလားဟုတ်ကဲ့ပါအဲ့တော့ခုနဒီဝမ်ကြီးခီးစဉ်ကိုကျွန်တော်ပြန်ပြီးတော့ဆက်ရမှာဆိုရင်ဟုတ်ဝမ်ကြီးခီးစဉ်မှာဒီမင်းအောင်လိုင်းနဲ့တွေ့တဲ့အချိန်မှာဟိုပြောခဲ့တဲ့ဒီသတင်းထုတ်ပြန်ချက်တွေမှာစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာတော့ဗာတွေ့ရတယ်ဆိုတော့အဲဒီစစ်ကောင်စီကလုံးမဲ့ရွေးကောက်ပွဲကိုနော်ဝမ်ကြီးကအားပေးတယ်ဆိုတဲ့အကြောင်းတွေပေါ့နောက်တစ်ခါပြီးရင်အဲဒီရှမ်းမြောက်မှာဖြစ်ခဲ့တဲ့အဲဒီတိုက်ပွဲတွေနဲ့ပတ်သက်လို့ဒီဘော်ကိုဒါသူတို့တရုတ်ဘက်ကဒါဆန့်ကျင်နေဆိုတဲ့ပုံစံတွေဒါပေမဲ့တကယ်တချို့မီဒီယာတွေမှာလည်းဖော်ပြတာကတော့နော်တရုတ်ဘက်ကထုတ်ပြန်တဲ့ကြေညာချက်တွေမှာတော့ဒါဒါတွေမပါဘူးပေါ့နော်ကွဲလွဲနေတယ်ဆိုတော့အဲ့တော့ဝမ်ကြီးကတကယ်ပဲဒီအကြမ်းဖက်စစ်တပ်လုံမဲ့ဒီရွေးကောက်ပွဲကိုထောက်ခံတယ်လို့ပြောဖို့ဖြစ်နိုင်ပါမလားအဲကျွန်တော်ဒီတရုတ်နိုင်ငံရဲ့ဝန်ကြီးဌာနကထုတ်တဲ့ထုတ်ပြန်ချက်ကိုဖတ်ကြည့်ရတဲ့အထက်မှာတော့အဲ့ကိစ္စမပါဘူးရွေးကောက်ပွဲဆိုတဲ့ကိစ္စတလုံးမှမပါဘူး
ထောက်ခံတယ်လို့လည်းသူမပြောပါဘူးပေါ့နော်အဲ့ဘလို့ဘလို့သူတို့ဘက်ကထည့်သွင်းထုတ်ပြန်လဲတော့ကျွန်တော်လည်းမသိဘူးတော့ तू ကအဓိကဘာပြောလဲဆိုတော့ तू ကခုနကမြန်မာပြည်သူတွေရဲ့မြန်မာပြည်သူတွေကိုမျက်နှာမှုရယ်ပေါ့ဗျာနော်မြန်မာနိုင်ငံအကျိုးစီးပွားကိုသူတို့စဉ်းစားတဲ့အခါမှာမြန်မာပြည်သူတွေရဲ့အရေးကိုအဓိကဒါစဉ်းစားတယ်ဆိုတဲ့ဟာကို तू ပြောသွားတယ်အဲ့နောက်ပြီးသူတို့ရဲ့ထုတ်ပြန်ချက်ထဲမှာတခုကျွန်တော်သတိထားမိတာလေးတခုပေါ့နော်ခေါင်းဆောင်မှာဟိုကသူကမြန်မာလီဒါမင်းအောင်နိုင်လို့သုံးသွားတယ်ဘာຢາດູ້ມາບໍ່ຕົງຢາດູ້ດີແຫຼະຊີລົງບໍ່ຜິດວ່າເດມິໂຊເດມິໂຊຊີລົງບໍ່ໄປລະບໍ່ပြောແຕ່ໂຕແມ່ນມາລີດາແມ່ນອອນໄລນໂຕເວຕົງວ່າເອີ້ລະပြောຈິນນາໂຕແຫຍາດູ້4ຄູລົງໂຫເຫີຕີມັນບໍ່ປິ້ວເດຊູໂຊແຫຼະຕະບໍມິໂຊແຫຼະດາပြောແມ່ໂຕပြောລຸຢາດາບໍເນາະເອເອເອີ້ອ້າຍນອກປາຍມາມາບໍນາກະပြောລຸບໍນາຊ້ານມຍောက်ກະກິດສາໃຫ້ແຫຼະບໍ່ເຫົາບໍ່ດັ່ງນັ້ນໂຕຈິນຍາຈະມາຜັດມີດາກະຊ້ານມຍောက်ກະໄຕປ່ວຍແຫຼະບໍ່ເຫົາໂຕວ່າຕະຍຸກເນປະຕັດປີໂຕຕະຍຸກແມ່ນມາเนาะကျွန်တော်ချစ်ကြည်ရေကိုထိခိုက်စေတဲ့ကိစ္စနောက်ပြီးတရုတ်ကဒီသူ့ရဲ့ရက်တည်မှုကိုအဲထိပါစော်ကားတဲ့ကိစ္စမျိုးတွေကသူလက်မခံဘူးပေါ့ဗျာအဲအဲ့ဒါမျိုးပြောပါအဲ့ဒါအဲ့လိုပြောတာရှင်းရှင်းလေးသူ့ကိုပြောတာဗျာဘာလို့လဲဆိုတော့ဒီဝမ်ကြီးမလာခင်ငါ့ကိုပဲเนาะဒီသူ့ရဲ့ငါးတောင်စားတွေကเนาะသူပတ်စံပေးပြီးခိုင်းထားတဲ့ငါးတောင်စားတွေကဒီတရုတ်ဆန့်ကျင်ရောတောက်လျှောက်អော်ခဲ့တာပြီးတော့အခုဖြစ်ပြက်နေတဲ့ဒီကျွန်တော်စစ်ပွဲတွေကိုလည်းဒီတရုတ်ကတောက်က back up ပေးပါတယ်ဆိုတာမျိုးကိုပြောခဲ့တာနောက်သူကိုယ်တိုင်ကိုပဲသူပြောတဲ့မိဘနဲ့မှာเนาะတရုတ်ကူမင်တန်အကျူကျော်စစ်ကိုထည့်ပြောခဲ့တာရှိတယ်အဲ့တော့ပြောချင်တာကဟိုကသူ့ကိုပြောတာသူကသူ့ကိုပြောတယ်လို့သူကမတွေးဝင်းနဲ့ဟိုလူတွေကိုပြောတယ်ဆိုတာသူထင်လားတော့မပြောတတ်ဘူးပေါ့နော်အဲ့တော့ဟိုဆိုလိုတာကဗျာဒီအချမ်းဖတ်စစ်အုပ်စုရဲ့ဒီသတင်းထုတ်ပြန်ရေးရတော့ရှင်းရှင်းလေးပဲလေနော်တကယ်ကိုမိုးလုံးပြေမှုသာဝါရဆိုတာသူတို့မှအစ်အမှန်တကယ်ကိုဟိုဘက်ကပြောတာတစ်မျိုးဒီဘက်မှာရေးတာတစ်မျိုးနော်ဒါတွေက ID ခင်ကြီးမှာဗျာနောက်မတွေ့တာမသိတာလည်းမဟုတ်ဘူးနော်သူတို့ပေးတဲ့တရင်သာပဲဖတ်ကြတယ်ထောင်ထဲမှာဆိုရင်တော့မပြောတတ်ဘူးပေါ့ဗျာဒါတော့ကျွန်တော်ထောင်ကြနေတဲ့အနေထားမှာတော့မှအဲ့လောက်သူတို့ချုပ်ကန်လို့မရပါဘူးကျွန်တော်နီးလန်းပေါ့ဆိုနေတဲ့တရင်တွေကတိနေတာပဲပေါ့နော်အဲ့တော့ဒီလို IDKG ရဲ့မှာအဲ့လိုလိန်တာရောလိန်ရဲတာရောပဲကျွန်တော်အန်ဟောတာနော်ဒါကတော့သူတို့အလုပ်ဆိုတော့သူတို့ကတော့လောက်အောင်ပါပေါ့တကယ်ဟိုထုတ်ပြန်မှုတွေကတကယ်နေပင်ချင်းနေနဲ့ဘာမှမဆိုင်မဲနဲ့ကွဲကွဲလွဲနေတာရောပဲဒီလိုအချက်အချောင်းမရှိတာထုတ်ပြန်တဲ့အနေထားလို့ပဲကျွန်တော်တော့သုံးသပ်ချင်တယ်ဟုတ်အခုနဒီရွေးကောက်ပွဲမှာဆိုလို့ရှိရင်တော့တေချာတာတော့ဒါဆိုရင်အဲဒီကူကိုနေဖုံးပြောလို့ဆိုရင်ဝမ်ကြီးရဲ့ထုတ်ပြန်ချက်နဲ့မတူဘူးရွေးကောက်ပွဲကိုလည်းဒါဟိုထောက်ခံတယ်ဆိုတာမျိုးမပါဘူးပေါ့အဲ့ဒီမှာခုနကကျွန်တော်ပြုံးမိတာပါလဲဆိုတော့အကြက်ဖက်မဲအောင်လှိုင်ကသူကတမရရာဓုကလည်းပူပူနွေ့နွေ့ယူထားတာအတိမတ်ပြုံးမလားဟိုကလည်းအတိမတ်မပြုံးမပြုတ်တဲ့အပြင်မဲအောင်လှိုင်ကိုဒါဝမ်ကြီးကတချို့လဲနိုင်ငံကြီးသုံးသက်သူတွေပြောသလိုပေါ့ခေါင်းဆောင်အနေနဲ့ဆိုရင်ဒါသူတယောက်တည်းနဲ့ပြီးတယ်လေဟုတ်တယ်ဒါဦးတန်းရွှေကတွေ့တယ်ဆိုတော့ကဒါမဲအောင်လှိုင်ရဲ့ဒီပါဝါမရှိဘူးဆိုတာမြင်ရတယ်ပေါ့အဲ့တော့ကျွန်တော်တို့ကတစ်ဆက်တည်းဒီမှာဘာဝင်မေးခြင်းလဲဆိုတော့အခုကျွန်တော်တို့ဒီတိုက်ပွဲတွေနဲ့ပတ်သက်လို့ပေါ့နော်အခုဒီပြည်တွင်းမှာရှိနေတဲ့မြို့သိမ်းတိုက်ပွဲတွေအခြေအနေမှာဆိုရင်ကျွန်တော်တို့တော်လှန်ရေးအင်အားစုတွေဘက်ကဒီကောလင်းပေါ့နော်ပြီးခဲ့တဲ့နှစ်ကဆိုရင်ဒါဒီသိမ်းမကြခင်ရက်ကဆိုဒါအခုဒီပဲရင်ပေါ့နော်နောက်တစ်ခုကကျွန်တော်တို့တထိုးကြီးလိုဟာမျိုးပေါ့ဆိုတော့ဒီဒေတာတွေမှာကျွန်တော်တို့တော်လှန်ရေးအင်အားစုတွေကမြို့သိမ်းတိုက်ပွဲတွေကျွန်တော်တို့ဖော်ဆောင်တာတွေ့ရတယ်အဓိကဒီလူလူချားမှာအမလို့အမရဖြစ်နေတာကတော့ဒီနေရာတွေကိုပြန်ပြီးတော့လက်လွတ်လိုက်ရတဲ့အခါမျိုးပေါ့နော်အဲဒီလိုအခြေအနေတွေကိုလည်းကျွန်တော်တို့ကလူလူချားမှာဒီလိုအမလို့အမရဖြစ်တာကြီးကြားပါတယ်အဲ့တော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ဒီ NUG အနေနဲ့ပြောရေးဆိုခွင့်ရှိသူအနေနဲ့ရောပေါ့နော်အဲဒီအခြေအနေတွေအပေါ်မှာဘယ်လိုသုံးသပ်ချင်လဲဗျဟိုဟာပေါ့နော်ကျွန်တော်တို့ကအခုဆရာကြီးဘုံကလည်းဒါပြောထားပြီကျွန်တော်တို့ကခုခံတွန်းလှန်စင်မဟုတ်တော့ဘူးမာသူဟာထိုးစစ်ကိုကျွန်တော်စပြီဆိုပြီးကျွန်တော်ပြောတယ်အဲ့လိုပဲဝင်းရံပိတ်ဆိုတဲ့အနေထားမျိုးမဟုတ်တော့ဘဲနဲ့မြို့သိမ်းတိုက်ပွဲတွေပါဆင်နွှဲပြီးတော့တိမ့်နေပြီးတော့ထိမ့်နေဆိုတာမျိုးပြောတယ်ပေါ့နော်အဲဒါပေမဲ့စစ်ရေးအရာကအရာတိုင်းကိုမြို့တိုင်းကိုကျွန်တော်တို့ကတိမ့်ပြီးတော့ကျွန်တော်တို့ထိမ့်ရတဲ့အခြေအနေမဟုတ်ဘူးပေါ့နော်တချို့သောမြို့တွေကိုတိမ့်နိုင်ထိမ့်နိုင်မှုအတွက်တချို့သောနေရာတွေမှာဒါစစ်ကစားရတာရှိတာပေါ့နော်စစ်ကစားရတာရှိတယ်အဲ့တော့ကျွန်တော်တို့ကအနေထားကဘာဖြစ်လဲဆိုတော့တချို့မြို့တွေကကြတော့စစ်ရေးလိုအပ်ချက်အရာအမားပြူအရာကျွန်တော်တို့ကဝင်တိုက်ရတာရှိတယ်ဝင်ပြီးတော့စိတ်ဖြူရတာရှိတယ်နောက်ပြီးတော့အတိုးအဆုပ်ရှိတယ်ပေါ့နော်အဲ့လိုအခြေအနေမျိုးအဲ့တော့အမှန်တမ်းပြောရင်ကျွန်တော်တို့တွေလည်းတချို့ထုတ်ပြန်ချက်တွေမှာဆိုရင်ဒါမျိုးသိမ်းတယ်လို့ကျွန်တော်တို့ကမထုတ်ပြန်ဘူးပြအဲဒါပေမဲ့လည်းကတော့ပြောပြည်သူတွေရဲ့ဆန္ဒအကြတော့သိရတဲ့အတိုင်းပဲအရင်သိမ်းနေတယ်သိမ်းနေတယ်နောက်ပြီးတော့ကတော့ပြောဒီကျွန်တော်ကောက်လုံနေရလीနော်85ချီသွားပြီ86ချီသွားပြီ89ဖြစ်သွားပြီ88အဲ့ဒီဟာကိုတိုးတိုးပြီးတော့ပဲကောက်လုံချင်တာဟောဒါကပြည်သူတွေရဲ့ဆန္ဒရင်းနဲ့ဆန္ဒပေါ့နော်အဲ့တော့ဒါတို့တော့ကျွန်တော်နည်းနည်းလေးရှင်းပြချင်တာပေါ့ကျွန်တော်တို့ကသိမ်းပါပဲမသိမ်းဘူးတော့မဟုတ်သိမ်းမယ်ထိမ်းမယ်အခုလည်းပဲသိမ်းပြီးတော့ထိမ်းပြီးတော့တကယ်ကိုကျွန်တော်တို့အုပ်ချုပ်ရေးတွေလည်ပတ်နေတဲ့နေရာတွေတော့ပြည်သူဝန်ဆောင်မှုလုပ်ငန်းတွေလည်ပတ်နေတဲ့နေရာတွေဒါမျိုးတွေလည်းရှိနေပြီနော်ဒါပေမဲ့တချို့နေရာတွေကြတော့ကျွန်တော်တို့ကစစ်ရေးလိုအပ်ချက်ရတော့ကျွန်တော်အတိုးအဆုံနဲ့ကစားရတဲ့အခြေအနေမျိုးတွေရှိပါတယ်လို့နော်အဲ့ဒါကိုတော့တချို့သောသတင်းမီဒီယာတွေဆိုရင်လည်းပဲအောက်ခြေရလည်းတချို့
ပြောလိုက်မိတာတွေလည်းပါကောင်းပါနိုင်တာပေါ့နော်။ဟာဒီမျိုးကိုတော့ကျွန်တော်တို့တင်လိုက်ပြီဆိုတာမျိုးပေါ့။အဲဒါပေမဲ့တကယ်မြေပြင်မှာကြာတော့မျိုးတစ်မျိုးလုံးတင်ဖို့ကျွန်တော်တို့ကရည်ရွယ်တာမဟုတ်ပဲနဲ့ခုနအစီအေးလိုအပ်ချက်အရတတ်ရတဲ့ဟာမျိုးပေါ့။ဒါပေမဲ့တကယ်တရင်ထွက်သွားတဲ့ခါမှာတော့ဒီမျိုးကြီးကိုတင်လိုက်ပြီဆိုတာမျိုးထက်ကောက်လိုက်တော့တာပေါ့နော်။ဟုတ်ပါတယ်။အဲ့တော့ဒီအချိန်လေးတွေတော့ဒါစီးရဲနေထားမှာရှိတယ်ဆိုတာလေးလည်းပြောချင်တယ်။နောက်တစ်ခုကခုနကတင်ရတာထက်ထင်းရတာကပိုခက်တယ်ဗျ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အခုဆိုရင်ဗျတောက်လျှောက်ဒီမြောက်ပိုင်းရှိမယ်။နော်ဒီဘက်ရှမ်းမြောက်ရှိမယ်ပေါ့နော်ပြီးဒီဘက်ကရင်နေရှိမယ်နော်ဟိုဘက်မှာရခိုင်ရှိမယ်ကိုစိုးမိုးထိန်းချုပ်ကိုပိုင်ပိုင်နဲ့ရပြီးသားနယ်တွေရနေပြီတဖြည်းဖြည်းတိုးပြီးတော့တင်းလာတာကကို့မှာနောက်မှာဘက်ကက်ကောင်းကောင်းရှိတယ်ဘက်ကက်ကောင်းရှိနောက်ပြီး defense ကိုကောင်းကောင်းပြင်နိုင်တယ်နောက်ပြီးတော့မြန်မာနိုင်ငံရဲ့ပထဝီအနေထားအရကျွန်တော်တို့ဟိုဘက်ကချင်တို့ဒီဘက်ရှမ်းမြောက်တို့နော်ဒီဘက်ချင်းတို့ဒီဘက်ရခိုင်တို့ဒါတွေကဒီဘက်ဘာဖြစ်လဲဆိုတော့ခုနကပထဝီအနေထားရောပါသူကတောင်ကုန်းတောင်တန်းဒါမျိုးတွေနဲ့ရှိရော defense ကိုကောင်းကောင်းပြင်လို့ရတယ်ပေါ့နော်ဒီစကိုင်းမကွေးရဲ့အနေထားကကြတော့ကျွန်တော်တို့ကဒီမြေပြန့်ဖြစ်နေတာအဲ့လိုအဲ့တော့အဲ့မြေပြန့်တစ်ခုမှာကျွန်တော်တို့ကတကယ်တမ်းသိမ်းပြီးတဲ့အခါမှာ defense ကိုတေချာပြင်ဖို့ဆိုတဲ့ကိစ္စကတော်တော်လေးတော့ဟို challenge ပဲတကယ်ကိုစိန်ခေါ်မှုအကြီးရှိတယ်ဆိုတာလေးဒါလေးလည်းကျွန်တော်ပြောချင်တယ်နောက်တစ်ခုကကြတော့သူ့နေရာလေးဆိုရင်ခုနကပြောနောက် bucket မရှိဘဲနဲ့အလဲအားနေဖောက်ပြီးတော့စီးရေးလိုအပ်ချက်ကတတ်ရတဲ့မျိုးတွေရှိတယ်အဲ့လိုမျိုးတွေဆိုရင်လည်းကျွန်တော်တို့ကခုနက defense ကိုနောက်မှာဘက်ကက်ကောင်းကောင်းမရှိတဲ့အခါမှာ defense ပြင်ဖို့လည်းနဲ့ခတ်တာပေါ့နော်အဲ့တော့ဟိုပြည်သူတွေရဲ့ဒီစာနာပြည်သူတွေရဲ့လိုလားချက်ကိုလည်းကျွန်တော်တို့နားလဲဒါပေမဲ့လည်းစေရေးလိုအပ်ချက်အရတော့တချို့မျိုးတွေကိုကျွန်တော်တို့အခြေအနေအရပေါ့နော်ဒါစေရေးလိုအပ်ချက်အရကျွန်တော်တို့တချို့အတိုးအဆုတ်ကစားရတဲ့အခြေအနေလေးတွေကိုတော့ဒါနားလဲပေးစေချင်တယ်ပေါ့နော်အဲ့လိုပြောလို့ကျွန်တော်တို့ကမျိုးတွေတင်လိုက်ပြန်ပါသွားလိုက်အဲ့အခြေအနေမဟုတ်ဘူးဆိုတော့ဒါသိစေချင်တာဘာလို့ဆိုကျွန်တော်တို့တင်ပြီးတော့ကောင်းကောင်းထိန်းထားတဲ့နေရာရှိတယ်ဒီစကိုင်းမကွေတန်းမှာကိုပဲရွှေပြည်အေးလိုအနေအားမျိုးဆိုကျွန်တော်တို့ကောင်းကောင်းထိန်းထားနိုင်တယ်အဲ့လိုပဲဟိုဘက်အခုရှမ်းမြောက်ဘက်မှာဆိုရင်လည်းပဲဒီMNDA ထိန်းချုပ်နေမိတွေမှာဆိုရင်အခုဆိုတာစီရီယန်ဆရာမတွေနဲ့เนาะနောက်ပြီးဆရာဝန်တွေနဲ့เนาะကျွန်တော်တို့ဒီပြည်သူ့ဝန်ဆောင်မှုလုပ်ငန်းတွေပြန်လည်ပြီးတော့လက်ပတ်နေပြီဆိုတဲ့အနေအထားမျိုးတွေလည်းဒါရှိနေတယ်ပေါ့เนาะအဲ့တော့ဒီအခြေအနေလေးကိုတော့ဒါနည်းနည်းလေးတီးခန့်ပြီးတော့ပေါ့เนาะကျွန်တော်တို့ဟိုတေချာသိမြင်ထားဖို့တော့လိုမှထင်ပါတယ်ဗျဟုတ်တစ်ဆက်သေးပေါ့เนาะကျွန်တော်တို့ကဒီအခုပြီးခဲ့တဲ့ရက်ကအချမ်းဖက်စစ်တပ်ကကြေညာချက်တစ်ခုတွေ့လိုက်တယ်အဲ့ဒါပါလဲဆိုအချမ်းဖက်နှိမ်နေအဖွဲဆိုပြီးတော့ဖွဲ့စည်းတယ်ဆိုတော့အဲ့ဒီမှာနည်းနည်းမေးခွန်းထုတ်เสียရပါလဲဆိုတော့ဟိုအရင်အောင်တို့ကဒီနှိမ်နေတာတွေမလုပ်လို့လားအခုမှပဲဒီလိုဖွဲ့စည်းတယ်ဆိုတော့အခြေအနေကဟိုဘာကြောင့်လို့ကိုနေဖုံးထင်လဲဗျဟိုပါပေါ့ဒါကသူစစ်ရှုံးနေတယ်ဆိုတော့ထပ်ပြီးတော့ဝန်ခံလိုက်တာပဲပေါ့နော်ကျွန်တော်တို့ပြောပြီးသွားပြီသူ့မှာကလူဝင်အားမရှိတော့ဘူးလေနော်လူဝင်အားမရှိတော့ဘူးလက်နက်တွေတော့ရှိနေတယ်လူဝင်အားမရှိတော့အဲ့ရှိတဲ့လူတွေရဲ့ moral လို့ခေါ်တဲ့ဒီစိတ်ဓာတ်ပိုင်းဆိုင်ရာကလည်းလုံးဝပျက်စီးနေပြီပေါ့နော်အဲ့ခါကျတော့ဒါကိုသူကာဘာလုတ်ဖို့အတွက်သူဘာလုပ်လဲဆိုတော့အာရမစစ်သားစစ်သောင်းကြီးဆိုတဲ့ကိစ္စကိုလှုပ်လာတယ်။လှုပ်လာပြီးတော့ခုနကပြောအထူးသဖြင့်တော့လူငယ်တွေပေါ့နော်။လူငယ်တွေကို target ထားပြီးတော့သူအဲစုဆောင်းတယ်။အဲဒါလည်းအလုံးမဖြစ်ဘူး။ဒါလည်းအလုံးမဖြစ်ဘူး။အဲ့စုဆောင်းလိုက်တဲ့လူငယ်တွေကသူတို့အတွက်တကယ်ကိုအားကိုရလောက်တဲ့စစ်အင်အားဖြစ်မလာဘူး။ဖြစ်လာစရာအကြောင်းလည်းမရှိဘူး။ကျွန်တော်လည်းရှေ့မှာတောက်လျှောက်ပြောခဲ့တယ်ပေါ့နော်။အဲကျွန်တော်တို့ဒီ PDF တွေနဲ့တွေ့ပြီးကယ်ထုတ်လိုက်ရတဲ့သူတွေတောင်ရှိရယ်ပေါ့နော်။အဲ့တော့ဒါနောက်ထပ်တစ်ဆင့်ထပ်တက်လိုက်တယ်အဲ့အဲ့ဒီဟာတွေမတိုင်ခင်မှာလဲကြားထဲမှာသူတို့ဘာလုပ်သေးလဲဆိုတက်ကြီးရွယ်ကိုပင်စင်စားလေးကိုပြန်ခေါ်ပြီးတော့တော့ပြန်ခေါ်ပြီးတော့လုပ်တယ်ပြည်သူစစ်တွေဖွဲ့ခိုင်းတယ်အဲအခုကြတော့တခါထပ်ပြီးတော့သူကပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးဗဟိုအကြီးကြပ်ကိုယ်ပိုင်ရေးအဖွဲ့ဆိုတော့ဆိုတော့အဲ့ဒီခေါင်းစဉ်တက်လိုက်တော့သူကဘသူမဆိုဒီထဲမှာသူဆက်ထည့်လို့ရအောင်အသက်ရွယ်မလို့တော့အသက်ရွယ်မလို့တော့ဘူးယောက်ျားမိန်းမမလို့တော့ဘူးတော့ဘသူအသက်ဟိုလူငယ်တွေပါလဲမဟုတ်တော့ဘူးဟိုဟိုတော့ထပ်တော်ပို့ပြီးကြော့ရဲဖြစ်သွားပြီးတော့လူတိုင်းကိုဝင်လာလာကြလာကြဆိုပြီးတော့လိုဝင်ဆွဲပြီးတော့ဒီလိုဖွဲ့စုဖွဲ့လိုက်လို့ရတဲ့အနေအထားသူလှုပ်လိုက်တယ်ပေါ့နော်ဒါကအဲ့ထဲမှာဘာပါလဲဆိုတာဘိုးဦးကြီးချုပ်ကင်မှုကိုရှော့ချမယ်ဆိုတော့ဟာမျိုးနဲ့ तू ကအောက်ခြေရလူတွေကိုလှုပ်ပိုင်ဝင်ပေးမယ်ပေါ့ဗျာနော်ပေးမယ်ဆိုတဲ့အနေအထားမျိုးတွေ तू လှုပ်လာတယ်ပေါ့နော်အဲ့တော့ဒီအခြေအနေကို तू ထပ်ပြီးတော့လှုပ်တာတော့ကျွန်တော်ကဆင်းရဲသလိုပဲအဲ့ဒါမှစစ်သားစစ်သောင်းမှုဆိုတဲ့ကိစ္စကိုထပ်ပို့ပါပို့ပြီးတော့သူလူဝင်အားတွေလိုအပ်လာတယ်နော်စစ်တွေရှုံးလာတယ်အဲ့တော့ကြောင့်မလို့ဒီဟာကိုထပ်ပြီးတော့ပြင်ဆင်တယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့လည်းဒါကလည်းထပ်မှန်ရှုံးနေမယ်နောက်ထပ်သူ့ရဲ့ခြေလှမ်းတစ်ခုလိုပဲကျွန်တော်ကတော့ပြောချင်တယ်ဘာလို့ဆိုတော့တကယ်တမ်းပြည်သူကတကယ်စုဖွဲ့ပြီးတော့တကယ်လက်နက်တက်ပေးကြည့်လေကျွန်တော်ရှိမှလည်းတော့တောက်လျှောက်ပြောခဲ့တယ်အဲ့ဒါသူတို့ရှုံးမဲ့နေပဲနော်အခုလည်းအဓမ္မစစ်သားစုပေါင်းတယ်ဒါပြောတာသူတို့ဘယ်သူ့ဥမာရဲရဲသူတို့လက်နက်မပေးရဘူးဟုတ်ပါတယ်အခုလည်းဒီပြည်သူတွေကဘိုးချုပ်ကံမှုမရှိတော့ဘူးဗျာအပေါ်ကမင်းအောင်လာအမိန်ပေးလို့မရတော့ဘူးဗျာတက်မှုတွေဟိုအမိန်ပေးလို့မရတော့သူအောက်မှာရှိတဲ့အစုဖွဲ့လေးကသူ့ဘာသာသူအမိန်ပေးလို့ဆိုတော့ဒီစစ်တပ်ဆိုတာရတဲ့အတိုင်းပဲကျွန်တော်တို့ကဒီ chain of command နဲ့ထောက်ခံထားတာဒါလည်းမရှိဘူးဆိုတော့ဒီဟာတွေကဘလို့မှသူတို့အတွက်အထောက်အကူဖြစ်မဲ့တက်စုတက်ဖွဲ့တွေဒါဖြစ်လာမှာမဟုတ်ဘူးအဲတကူတကယ်လို့များလက်နက်တက်ဆင်ပေးမဲ့ဆိုရင်လည်းသူတို့ဘက်ကိုပြောင်းပြန်လှည့်မဲ့ဒါအနေအထားမျိုးပဲရောက်လာမယ်လို့ကျွန်တော်တို့သုံးသပ်ချင်ဟုတ်ကဲ့ပါအဲ့တော့ CA ကိစ္စတွေပြောတော့တစ်ဆက်သေးပေါ့เนาะကျွန်တော်တို့ဒီရခိုင်ဒီမောင်းတော့ဘက်မှာပြီးခဲ့တဲ့ရက်ကဒီတစ်ဖက်က lobby ဒီဘက်ကဖြွာထားတွေတွေ့တာပါရိုဟင်ဂျာတွေကိုကျွန်တော်တို့ဒီရခိုင်တပ်တော်ကဒီတိုက်ခိုက်မှုတွေ
အေးလှုပ်လို့ထိခိုက်တယ်ဆိုတာမျိုးတွေဒီတစ်ဖက် lobby တွေဖြွာတာတွေ့ပါတယ်အဲ့တော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ကိုနေဖုန်းတို့အနေနဲ့ဒီလက်ရှိရခိုင်ဒေသရဲ့အခြေအနေနဲ့တုံ့သက်ပြပေါ့ဘယ်လိုအခြေအနေတွေရှိနေလဲဒီလက်ရှိမှာတော့ဒီဟို AA ကနေပြီးတော့ကျွန်တော်တောက်လျှောက်တာတိုက်ပွဲတွေဆင်နွှဲနေရပေါ့နော်ကျွန်တော်တို့ဒါထိုးစစ်တွေဆင်နေတာရှိတယ်ပေါ့နော်အဲ့တော့ပထမအဦးဆုံးကျွန်တော်ပြောချင်တာကတော့ဒါလက်ရှိအနေအထားမှာဒါစစ်ပွဲစစ်ဖြစ်နေတဲ့အခြေအနေဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့်မို့ကျွန်တော်တို့တွေကခုနသတင်းအချက်အလက်တွေကိုတိတိကျကျမှတ်မှန်ကန်ရဖို့တော်တော်လေးခဲယဉ်တယ်ဗျတော်တော်လေးခဲယဉ်တယ်ဒါကပထမအချက်ပေါ့နော်နောက်ဒုတိယအချက်ကဒီ Ranger တွေနဲ့ပတ်သက်လာတဲ့အခါမှာ Ranger အနေအထားကလည်းတော်တော်လေးကိုဂျင်းတဲ့ချက်ထဲမှာဗျဘာလို့လဲဆိုတော့သူတို့ကနေရတာကအစိုးရတွေကသူတို့ကဒီကန့်နေပေါ့နော်ဒီအကြမ်းဖက်စစ်တပ်ကနေဖန်တီးပေးထားတဲ့ကန့်နေတယ်မှာအဓိကနေကြရတာကြီးများတယ်ပေါ့နော်နောက်ပြီးသူတို့ရွာတွေဆိုရင်လည်းလွတ်လွတ်လပ်လပ်မဟုတ်စစ်တပ်ကဟိုထိန်းချုပ်ပြီးတော့အသွားသွားခွင့်လာခွင့်နေတော့ကန့်တက်ပြီးတော့စစ်တပ်ကဒီလိုထားရတာပေါ့နော်ပြောချင်တာကဗျာစစ်တပ်လက်ခုပ်တွေအခြေလိုဖြစ်နေတာအရန် vulnerable ဖြစ်တယ်ပေါ့နော်အရန်ဟိုထိလျော်ရှာလျော်အနေထားပေါ့အဲ့တော့သူတို့ Ranger တွေအနေနဲ့ကဘာဖြစ်သွားလဲဘာဖြစ်လဲဆိုတော့သူတို့မှာတော်တော်လေးကိုဒါထိလေရှာလေအခြေအနေဖြစ်တယ်ဖြစ်တဲ့ခါကျတော့သူတို့ပြုသမျှနှုတ်ရတယ်စစ်တပ်ကပြုသမျှနှုတ်ရတဲ့သဘောဖြစ်တယ်အဲ့တော့ဘာဖြစ်လဲဆိုတော့အာရမဆက်သားစုဆောင်ခံရတဲ့ကိစ္စတွေပေါ့အများကြီးပါသွားတယ်ရိုဟင်ဂျာလူငယ်တွေတော့ပါသွားတယ်အဲ့လိုပဲတချို့တွေကြတော့လည်းနည်းနည်းတက်ကြွတဲ့လူမျိုးပေါ့နော်ဟိုတိတ်ပြီးတော့ဟိုနိုင်ငံရေးအခြေအနေကိုနားမလည်တဲ့လူတွေဆိုရင်ပြူစောတိတွေဖြစ်ကုန်အောင်ဒါတွေလည်းစစ်တပ်ကဒီလူတွေကိုလက်နက်တက်ဆင်ပေးပြီးတော့ပြူစောတိတွေဆိုပြီးလုပလိုက်တာတွေလည်းရှိတယ်နော်အဲ့လိုပဲတချို့ဒီ Ranger အမိခံထားတဲ့တပ်ဖွဲ့အချို့တွေဆိုရင်လည်းပဲအခုအကြမ်းဖက်စစ်တပ်နဲ့အတူတွဲပြီးတိုက်နေတာမျိုးတွေလည်းရှိတယ်ပေါ့နော်အဲ့အဲ့အဲ့ဒီထဲမှာဘာမှမပါတဲ့ကွနာကအမျိုးသမီးတွေခလေးသူငယ်ဒီလူတွေဆိုရင်လည်းပဲတို့ကစစ်ကူတိုက်ပေးတဲ့အခြေအနေမျိုးမဟုတ်ပေမဲ့တို့ကလူသားတန်းအလုပ်ခံရတာမျိုးတွေရှိလာတယ်ပေါ့နော်အဲ့လိုအနေထားပေါ့အဲ့တော့တို့ကတကယ်ကိုဂျင်းတဲ့ချက်ထဲမှာရှိနေတဲ့အနေထားဖြစ်တော့ကျွန်တော်တို့ကဒါအဲတို့အခြေအနေကတော်တော်လေးတော့ဟိုစိုးရိမ်စရာအခြေအနေဖြစ်တယ်ပေါ့နော်အဲ့တော့အဲ့မှာကျွန်တော်တို့ကတစ်ဖက်မှာလည်းဘာကိုကြည့်ရမလဲဆိုတော့ဒီကျမ်းပတ်စစ်တပ်ကဘာဖြစ်လဲဆိုတော့ဒီအရင်တော့နဲ့ကဒီရခိုင်နဲ့ဒီရိုဟင်ဂျာရဲ့အနေအထားတွေကိုတော့သူတို့ကဒီလူမျိုးရေးပြည်ပကဘာသာရေးပြည်ပကအများအားဖြန့်တီးတာအဲ့တော့အခုတော်လန်ရေးမှာလည်းအဲ့ကိစ္စကိုသူဒီဇိုင်းမမတ်ဖြန့်တီးနေတာတွေကျွန်တော်တို့ကတွေ့ရတယ်ပေါ့နော်တွေ့ရတဲ့အခါမှာအဲတချို့အခုဆိုရင်ဒါထွက်ပြေးလွတ်မြောက်သွားတဲ့သူတွေကနေပြီးတော့အင်တာဗျူးတွေပေးတယ်ပါကျွန်တော်တို့နားထောင်ရတယ်ပေါ့နော်အဲ့လိုနားထောင်တဲ့အခါမှာလည်းအဲ့လူတွေကသူတို့ပြောနေတာတွေအတိအကျကြီးကိုပြောနေတာအေးအေးကလုတ်ပါတယ်အေးအေးကလုတ်ပါတယ်ဆိုတာမျိုးဟိုအေးအေးကလုတ်တယ်ဆိုတဲ့ဟာကိုသူတို့ဘယ်လိုလုပ်သိလဲပေါ့နော်။နောက်လူတွေလည်းမြင်ရတာမဟုတ်ဘူး။သူကဘုံးသီးတွေကြားလာတယ်။ drone တွေပြန်တယ်ပေါ့ဗျာ။အဲ့တော့အဲ့ဒါအေးအေးက drone လို့ဘယ်လိုပြောမလဲ။အေးအေးကဘုံးလို့ဘယ်လိုပြောမလဲ။အဲ့တော့ပြောချင်တာကဒီဒါပေမဲ့ခတ်တာဒီလူတွေကိုကျွန်တော်တို့ကဒီအကြမ်းဖက်စစ်တပ်ရဲ့ဝင်းဝိုင်းထဲမှာနေရတဲ့ခါကျတော့ဒီကောင်တွေကချင်းချောက်ပြီးတော့မင်းတို့မေးလာအများလားဒီလိုပြောတော့ဆိုတာမျိုးချင်းချောက်ပြီးတင်ပေးလိုက်တာလည်းဖြစ်နိုင်တယ်။အဲ့တော့ဆိုလိုတာကဗျာပြန်ပြီးချုပ်ရရင်ဘယ်အရာမှမတည်ကြဘူး။ကျွန်တော်ဘယ်လိုသုံးသပ်လဲမေးရင်တော့ကျွန်တော်ကအချက်လက်တွေကျွန်တော်ဒီထက်ပိုပြီးကျွန်တော်လိုအပ်တယ်ဒီထက်ပိုပြီးကျွန်တော်လေ့လာအောင်ပဲမြေပြင်မှာတကယ်ဘာဖြစ်ခဲ့လဲဆိုတာကိုကျွန်တော်တို့တေးချာကြကြနန်းနကျွန်တော်သိပြီးမှသာလျင်ဒီအခြေအနေဟာဘယ်လိုပင်သာဖြစ်တယ်ဆိုတာကိုကျွန်တော်တို့ကသုံးသပ်ပြောကြားလို့ရနိုင်မဲ့အခြေအနေလို့ကျွန်တော်တို့ပြောချင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကဘာလို့လဲမြေတာရက်ခံရင်လဲဆိုတော့ဒီမပြည့်စုံတဲ့အချက်လက်တွေနဲ့ပေါ့နော်အဲ့အရာတွေနဲ့ကိုယ့်ရဲ့ခံစားချက်ကိုစိတ်ခံစားချက်ကိုပေါင်းထည့်ပြီးတော့အခြေအနေကြီးကတော့ဒီလိုဖြစ်နေပါပြီ၊ဘယ်ညာဖြစ်နေပါပြီဆိုတာမျိုးကိုပုံဖော်လိုက်တာမျိုးတွေဒီအချိန်မှာမလုပ်ကြဘူးပေါ့နော်။အထူးသဖြင့်တော့ဒီတော်လိုင်းအင်အားစုဘက်ကသူတွေဒါမျိုးတွေမလုပ်မိဘူး။ဒါအရေးကြီးတယ်ပေါ့နော်။အပြင် AA ဘက်ကလည်းဒီဟာနဲ့ပတ်သက်ပြီး analysis လုပ်ပြီးတော့သူ report တစ်ခုဒါထွက်ထားတာရှိတယ်။ဒီမှာဆိုရင်လည်းဒီအခြေအနေနဲ့ပတ်သက်ပြီးတော့သူဒီချက်ချဒါအင်္ဂလိပ်လိုဒါထုတ်ပြန်ထားတဲ့ဟာလည်းတွေ့ရတာပေါ့နော်။အဲ့တော့ဆိုလိုတာကအခြေအနေမှန်နေဘာဖြစ်တယ်ဆိုတာကိုတေချာမသိရသေးဘဲနဲ့တော့ကျွန်တော်တို့ကဘယ်လိုဘယ်ညာပါဆိုတော့အသုံးသက်ချက်တွေစောစောစီစီမလုပ်မိဘူးတော့ဒါအားလုံးသတိထားကြရတယ်လို့ထင်ပါတယ်ဗျ။ဟုတ်ဟုတ်ကဲ့ပါဒီတစ်ခါတော့ဘန်နာကြီးဘက်ကိုသွားကြပါမယ်။ဟုတ်ပြီးခဲ့တဲ့ရက်ကဒီမြန်မာနိုင်ငံမှာဒေါ်လာဈေးကနော်အဆမတန်ဆိုတာအခုဒီမစ္စတာရှောင်းတန်နဲ့သုံးသက်ချက်နဲ့ပြောရင်မြန်မာငွေရဲ့တန်ဖိုးကဒီ80ရာခိုင်နှုန်းကျော်လောက်ထိကျတော့ပေါ့နော်။ဆိုတော့အဲ့ဒါမှာဒီမင်းအောင်လှိုင်ကဒေါ်လာဈေးတွေတက်တာပေါ့နော်။ဒါလူတွေကငွေတွေကင်ထားလို့ဒေါ်လာတွေရွှေတွေဝယ်လို့ဆိုတော့သူကဘာလုပ်လဲဆိုတော့ဘန်တိုးနှုန်းတွေမြင့်တာတွေ့တယ်။ဒါဆိုရင်လူတွေပဲဘန်ကိုအပ်မလာပေါ့နော်။အဲဒီထက်ပိုပြီးတော့သူကညံတိန်တာအခုထက်လာပြန်ပြီ။ Digital currency ဆိုပြီးတော့ဘီလီယံ2000တော့ဘီလီယံ2000ထုတ်ဖို့အခုသူတို့ပြင်နေလို့ကြားရတယ်။ဆိုတော့ကျွန်တော်တို့ကဒါဘာစိုးရင်လဲဆိုလို့ရှိရင်လေ့လာမှုရဆိုရင်ဒီငွေကြေးတွေကို digital 2000ဘီလီယံ2000ဆိုတဲ့ငွေကြေးဒီဈေးကွက်ထဲကိုဝင်လာပြီဆိုတာနဲ့လက်ရှိရှိနေတဲ့ဒီအရွက်တွေအကျွေးတွေဒါတွေရှိတယ်။အဲ့တော့ဒီငွေတွေကထပ်ပေါင်းလိုက်မယ်ဆိုလို့ရှိရင်ငွေကြေးဖောင်းပွားမှုကတိတက်ပို့ပြီးတော့အင်မတန်ကြောက်စရာကောင်းတဲ့အခြေအနေတောင်မြင်ရတယ်ပေါ့။အဲ့တော့ဆိုလိုတာကဒီ digital သူတို့ပေါ်ဆောင်မဲ့ဒီ currency ကအောင်မြင်နိုင်ကြရောရှိမလား။နောက်တစ်ခုကဒီ digital ကိုပေါ်ဆောင်ပြီးတော့လက်ရှိရှိနေတဲ့ငွေတွေကိုဘာလုပ်မှာလဲ။အရင်လိုပဲ
ပလမန်းကြီးတွေလုတ်ပြပါလားဒီမိကုန်းတွေရှိလာကိုတွေဟုတ်ဘလို့သုံးသပ်မိလဲအဲသူကတော့မလုတ်ရဲတာဘာမှမရှိဘူးပြောတော့လုတ်ချင်လဲလုတ်မှာပေါ့နော်အဲ့တော့ဟိုတေးကြတာတခုကတော့ဒီရှောင်းတန်တယ်လည်းသူပြောတာလေဒီပြီးခဲ့တဲ့အဆီဇင်ပေါ့နော်ညီမနေဘူးဒေါ်လာရဲ့အောင်မြင်မှုတွေပေါ့ရှုမြင်ချက်ဆိုတဲ့အဆီဇင်မှာသူပြောသွားတာရှိတယ်ဒီမြန်မာစီးပွားရေး150ရာခိုင်နှုန်းအောက်ကိုကျသွားတယ်နောက်ပြီးမြန်မာငွေကြေးဆိုရင်80ရာခိုင်နှုန်းအောက်ကိုကျသွားတယ်အဲ့ဒါတွေကဘာကြောင့်ဖြစ်လဲဆိုအဓိကကတော့ဘာကျသွားတာလဲဆိုတော့ trust ကျသွား trust ပျောက်သွားတာပေါ့နော်ယုံကြည်မှုပျောက်သွားတာပေါ့နော်အဲ့တော့အဓိကအဲ့ဒါပဲအခုချိန်မှာမြန်မာနိုင်ငံမှာရှိတဲ့ဘဏ်တွေဘယ်သူမှမရှိဘူးမြန်မာငွေကြေးကိုဘယ်သူမှမရှိဘူးကတော့ပြောရတဲ့ဒီအကောင့်ထည့်လိုက်ရှိနေတဲ့နောက်ပြီးကတော့မြင်ရသေးတဲ့ပတ်စံနဲ့ဒီအကောင့်ထည့်လိုက်ရှိနေတဲ့ဘဏ်တွေတော့မယုံတော့တာဟုတ်ဘယ်ရမှမသိတဲ့ digital currency ကိုဘယ်သူကယုံမှာမီးရောမှန်လား internet ကောဘလို့လွှဲကြအောင်အေးဟုတ်ပါအဲ့တော့ဟို digital currency တွေအများကြီးဟိုဖုန်းထဲမှာရှိနေပြီးတော့ဒါပေမဲ့ဖုန်းက internet မရဘူးဆိုရင်အချိန်လေးကမဟန်ဘူးပေါ့နော်အဲ့တော့ပြောချင်တာကတော့ तू ကတော့ဟိုပေါ့နော်အော်ဘယ်လိုခေါ်မလဲမြောက်တက်ကိုင်းလို့တလို့ဖြစ်နေတယ်။ဟုတ်အော်တွေ့မိတွေ့ရသူလှမ်းဆွဲပြီးတော့လုံမိလောက်ရတယ်သူရှောက်လောက်တာပေါ့နော်။လောက်တဲ့အခါမှာခုနကတေးကြတယ်။အဲ့လို digital currency နဲ့ခုနကပြောတယ်ဘီလီယံ2000လား။ဒါထပ်ထုတ်မယ်ဆိုရင်လည်းတေးကြတယ်။ညီမတန်မိုးကထပ်ပြီးတော့ကြာ။ဟုတ်တယ်။ကြာမှာပဲ။အော်မြန်မာငွေတန်မိုးလေးဒီကာလမှာတက်သွားတဲ့ချိန်ကခုနကကိုစောပြောတယ်မင်းအောင်လိုင်းကိုဖမ်းပြီဆိုတဲ့အချိန်။ခဏလေးတက်သွားတာဟုတ်တယ်။နော်အဲ့ဒီအချိန်လေးမှာခဏလေးကိုမင်းအောင်လိုင်းကိုဖမ်းပြီဆိုတော့ညီမတန်မိုးတွေပြန်တက်ကုန်တယ်။အဲ့တော့ရှင်းရှင်းလေးပဲညီမငွေတန်မိုးကိုတက်ချင်တယ်။အခုလက်ရှိဖြစ်နေတဲ့စီးပွားရေးအကြက်တဲတွေဘန်ဒါရေးအကြက်တဲတွေကိုဖြည့်ရှင်းနေတယ်ဆိုရင်ကိုဘသားကိုထောင်ထဲသွားပြီးဖမ်းခံလိုက်။အဲ့တော့အကုန်ပြေလဲသွားမှာအဲ့ညီမငွေတန်မိုးတက်ရုံနဲ့မကောက်ဘူး။တော်တော်များများကိစ္စတွေအကုန်လုံးပြေလဲသွားမှာ။အဲ့ဒါ तू နားမလဲဘူးလားမသိဘူး။ तू ဘေးနားအကြံပေးရလဲအဲ့ဒါအကြံမပေးရဘူးလားမသိဘူးနော်။အကြံပေးအဲ့ဒီအဲ့လိုအကြံပေးရင်လဲအဲ့လူတွေရောအရင်ထည့်မယ်တဲ့။အဲ့တော့ရှင်းရှင်းလေးပြဿနာရဲ့အရင်ခံက तू ပြ။ဟုတ်နော်ပြဿနာရဲ့အရင်ခံကအဲသူဖြစ်တယ်သူ့ရဲ့ဒီအာနာယူသွုံမှုကြောင့်ဖြစ်တယ်အဲ့ဒီဟာကြီးကိုဟိုကတော့ပြီးခဲ့တဲ့ပတ်လုံးကကျွန်တော်ဆွေးနွေးခဲ့တယ်နော်ဒါကြီးကိုမသိကြအောင်ဆောင်ပြီးတော့ကိုကိုကိုလှည့်ပြပြီးတော့ဟုတ်ပါတယ်ဟာလက်ညိုးတွေလိုက်ထိုးဟိုဒီလိုက်ထိုးတာပေါ့နော်အဲ့တော့အဲ့လိုဖြစ်လာတော့ခြေနေရတော့တော့မဟုတ်တော့ဘူးနော်အခုကဒီငွေကြေးတွေမကောက်ဘူးကတော့စီဆိုလည်းမရှိတော့ဘူးတန်းနေစီနေကြတယ်စီကိုဟိုဘလောက်ဖိုးပဲရောင်းမယ်ဆိုတာမျိုးတွေဖြစ်လာတယ်အဲ့တော့ဒီခြေနေကိုသူတို့သူကတော့တေးကြတယ်ဗျဘလို့ပဲဖြစ်ဖြစ်သူကတော့သူ့ကိုယ်သူလှည့်စားပြီးတော့အဆုံးထိသွားမှာပဲဒါကျွန်တော်ကတော့သူ့ဘေးနားလူတွေပြောကြတာနော်သူ့ဘေးနားလူတွေကတော့ဒီတိုင်းပြည်ကိုလည်းအဖက်ဆယ်ဖို့လိုတယ်ခုနကပြောတဲ့စစ်တပ်ပေါ့တပ်မတော်ပေါ့နော်တပ်မတော်ကိုလည်းအဖက်ဆယ်ရင်လည်းဆိုရင်တော့ဒီအခြေအနေမှန်ကိုကျွန်တော်တို့တေးချာသိမြင်ပြီးတော့ပေါ့နော်လှုပ်တင်လှုပ်ရိုက်တာတွေကိုဒါမမှန်စတဲ့မမှန်ကန်ကန်ဆုံးဖြတ်လောက်ကန်ကြပဲဟိုအခြေအနေတော့တန်ပြီးလို့ထင်ပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့အခုဒီနောက်ဆုံးဆွေးနွေးကြတာကတော့ကျွန်တော်တို့ပြီးခဲ့တဲ့ရက်ကဒီဝီကြီးဦးတင်ထွန်နိုင်ရေးတဲ့တခြင်းလေးတစ်ပုဒ်တွေ့လိုက်တယ်တပြေညုံဆိုတာပေါ့တပြေညုံနဲ့ကျော်အဲတပြေညုံနဲ့ကျော်ဝင်ဆိုတော့အဲ့ဒီမှာအခုလက်ရှိကျွန်တော်တို့ဒေါ်လာရဲ့အခြေအနေအရောအဲ့ဒီတချင်းနဲ့ရလို့ပဲပြည်သူတွေအနေနဲ့အဲ့လိုတပြေအောင်ပန်းနေတယ်ပေါ့နော်အဲကျိုးဖို့အချိန်ရောဘယ်လောက်ထိနှီးလာပြီလဲဗျဟိုဟိုဆရာဦးတင်လုံးနိုင်ဟိုကျွန်တော်တို့ဝင်ကြီးကတချင်းကြီးတော့ကျွန်တော်ကဘာသွားတတိယလဲဆိုတော့ကျွန်တော်တို့ဝင်ကြီးတွေပေါ့နော်ဟိုဒေါ်လာရဲ့လုပ်ဝင်ကြီးတွေမှာမဟုတ်ဘူးနော်ဒေါ်လာရဲ့လုပ်နေကြတဲ့လူတွေနောက်ပြီးတော့ဒီတောတိုင်းမှာလက်နက်ကင်နေကြတဲ့လူငယ်တွေအကုန်လုံးကဒီအနုပညာသမားတွေအနုပညာကိုချစ်တတ်တဲ့သူတွေသိလားဟိုဥယျာဉ်မော်လည်းသင်ရတာရှိတယ်ဥယျာဉ်မော်လည်းသင်ချင်းရတာရှိတယ်ကြွားရီဆက်တယ်အဲ့လိုပဲကျွန်တော်ကြားတော့ကိုနိုင်ထူးအောင်ဟိုကာဝေးအတွင်းဝင်တဲ့တခြင်းတစ်ပုဒ်ရတာကြားတယ်ပေါ့ဆရာဦးတင်တော်နိုင်ကလည်းဒါတခြင်းရသူ့တခြင်းလေးတော်တော်ကောင်းတယ်ပေါ့နော်ကျွန်တော်လည်းအရင်သဘောကျတယ်အချိန်ခါကာလနဲ့လည်းအရင်ကြိုက်နေတယ်ပေါ့နော်တကယ်ကိုပြည်သူတွေကဒီတပြေပန်းအနေနဲ့ပေါ့နော်အားလုံးဒီတော်လန်ရင်အင်အားစုတွေကိုကြိုနေတဲ့ပုံရိပ်တွေနဲ့နော်နောက်ပြီးတော့အာမြေလေးအပေါ်နမ်းမအောင်မယ်နောက်ပြီးတော့ကောင်းမလေးတွေဆိုရင်လည်းအကိုကြီးချစ်တယ်နော်ဆိုတာမျိုးပေါ့ဒါတကယ်ရှင်နေရလာတဲ့ဟာတွေဒါတကယ်ပြည်သူတွေရဲ့ရှင်နေရစကားတွေဟိုတားတို့အောင်မြင်ပါစေအောင်မြင်ပါဒါတွေကိုကျွန်တော်တို့ကကြားနေရတာအော်ဒါလေးနဲ့သူဒီတချင်းလေးနဲ့အရန်ကိုအံဝင်ခွင့်ကြလည်းဖြစ်တယ်နောက်အချိန်နေအချိန်ခါပေါ့နော်အရလည်းအရန်ကြိုက်နေတယ်ပေါ့နော်အော်ဒါပေမဲ့လည်းခုနကပြောလို့တနိုင်ငံလုံးကစိုးခြင်းနေပြီဒီတချင်းကိုနော်ဒီတချင်းကိုစိုးပြီးတော့ဒီကဲတပြေညိုတွေနဲ့တကယ်ဒီသူရဲကောင်းတွေကိုကြိုးချင်နေကြပြီပေါ့နော်ကြိုးချင်နေကြပြီအဲ့တော့အဲ့ဒီဂျီမန်းချက်တွေပြေဝအောင်လည်းပဲဒါကျွန်တော်တို့အသေးသေးပေါ့နော်ဒီ NUG အပေါ်ရင်တိုင်းသားတော်လိုင်းအင်အားစုတွေနောက်ပြီးအခြားသောအင်အားစုတွေအကုန်လုံးလည်းဒါဒီဇိုင်းမမတ်ပေါ့နော်ကျွန်တော်တို့စေရောက်ကိုပါနှစ်ပြီးတော့ဒါစူးစမ်းနေပါတယ်အဲ့တော့မြို့တွေလည်းခုနကလိုအပ်ချက်ရဟိုမသိမ်းနိုင်သေးရင်တော့မှခုနကကျွန်တော်တို့တိုက်ပွဲဆင်နွှဲတာတွေရှိမယ်အဲ့လိုပဲတဖြည်းဖြည်းနဲ့တချို့မြို့တွေကျွန်တော်ဒီထက်ပိုပြီး90ခွန်ကနေ88 89 80စသဖြင့်တဖြည်းဖြည်းနဲ့ကျွန်တော်တိမ့်လာတာတွေရှိမယ်အဲ့လိုပဲနိုင်ငံရေးအရာလဲကျွန်တော်တို့အချင်းချင်းညီညွတ်မှုမပြိုကွဲအောင်ပေါ့နော်နောက်ပြီးညီညွတ်မှုဒီထက်ပိုပြီးခိုင်ရမှာရအောင်ကျွန်တော်ညှိနှိုင်းဆောင်ရွက်ပြီးတော့ဒီစေအုပ်စုကိုနီလန်းပေါင်းစုံက pressure ပေးပြီးတော့ပေါ့နော်ဒီပြည်သူလိုချင်တဲ့အောင်ပွဲကိုရဖို့လဲပဲကျွန်တော်တို့ဒါအပြည့်အဝဒါစူးစမ်းနေပါတယ်နော်အဲ့တိုင်းမှာမှကျွန်တော်ဗာလေးနဲ့အာကျွန်တော်ပြောချင်တယ်ဆိုတော့ကျွန်တော်တို့ပြည်သူတွေရတော့ဗျာကောင်းကောင်းနားလည်နေပြီနှစ်ပေါင်းများစွာเนาะကျွန်တော်တို့ဒီ
ကျန်းဖတ်စစ်အုပ်စုရဲ့ဌာန်ပေါ့စစ်တပ်ရဲ့ဌာန်ပေါ့နော်ဒါကိုကျွန်တော်တို့ကောင်းကောင်းခံခဲ့ပြီးသွားပြီပေါ့နော်အခုတိုင်းသားတွေအပါအဝင်အခုတိုင်းသားတွေတင်မကတော့ဘူးနော်ဗမာလူမျိုးတွေလည်းပဲ majority ဖြစ်တဲ့ဗမာလူမျိုးတွေရဲ့ဒါကိုကောင်းကောင်းလေးနားလည်နေပြီအော်နားလည်နေတော့ကျွန်တော်ကဘာလို့ပြောတုံးညာလဲဆိုတော့ဒီကုနာပြောတဲ့စကားပိုင်းမှာပဲဒီထိုင်းနိုင်ငံအများကြီးဝင်ကြီးဟောင်းကက်ဆက်ပြောထားတဲ့စကားလေးပေါ့နော် enough is enough ပဲတော်တော့ပြီနော်ဒီကိစ္စကြီးတော်တော့ပြီဒီကိစ္စကိုကျွန်တော်တို့ဆွဲဆန့်ဖို့လည်းအကြောင်းမရှိဘူးဒီမှာရင်ရတန်းရက်ဖို့အတွက်ပြည်သူတွေကတော့ဒါဆုံးဖြတ်ထားပြီပေါ့နော်ဒီအဲ့တော့ကြောင့်မလို့ပြည်သူတွေရဲ့စူးစမ်းအားထုတ်မှုတော်လိုင်းအင်အားစုတွေရဲ့စူးစမ်းအားထုတ်မှုကိုကျွန်တော်တို့က neglect မလုပ်ပဲနဲ့ပေါ့လစ်လူမရှုပဲနဲ့နိုင်ငံတကာအနေနဲ့လည်းနော်ကျွန်တော်တို့အခြေအနေမှန်ကိုသိမြင်ပြီးတော့မလုပ်ရမယ်ဆိုတာကိုဒါမှန်မှန်ကန်ကန်ဒါဆုံးဖြတ်ပြီးတော်လိုင်းရေးထဲမှာတော်လိုင်းရေးနဲ့အတူပြည်သူနဲ့အတူဒါရက်တီချတဲ့တဲ့အချိန်ကိုဒါရောက်လို့ကြော်တော်ကြော်နေပြီလို့ကျွန်တော်ပြောချင်ပါတယ်ဗျကျေးဇူးပါဗျကျွန်တော်နောက်တစ်ပတ်ပြန်ဆုံပါမယ်ဗျဟုတ်ကဲ့ဟုတ်ကဲ့နှွေဦးမန်ကိုကများအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့မိဘပြည်သူများအနေနဲ့လည်းပဲနောက်လာမယ့်အပတ်စဉ်တွေမှာနှွေဦးတော်လှန်ရေးကြီးအတွင်းမှာဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရီးစတဲ့အခြေအနေတွေကိုသုံးသပ်ဆွေးနွေးတင်ဆက်ပေးနေတဲ့နှွေဦးမန်ကိုကများအစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ရပါတယ်အစီအစဉ်ကိုအစအဆုံးကြည့်ရှုပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာI got you.